မကန်ဒေသရှိဖျားများဘော်ကိုတက်ရောက်ခြင်းမပြုရတဲ့အကြောင်းရင်းများနဲ့ပတ်သက်ပြီးရှေးဟောင်းသူတေသနနဲ့အမျိုးသားပြတဲ့ဦးစီးဌာနကတက်ရောက်ခြင်းမပြုရတဲ့အကြောင်းရင်းများအသိပေးခြင်းကိုဇူလိုင်လ5ရက်နေ့ကထုတ်ပြန်ကြေညာပါတယ်။မကန်ယဉ်ကျေးမှုအမွေအနှစ်ဒေသရှိရှေးဟောင်းအဆောက်အအုံများမှာ AG 17ရာစု12ရာစုနဲ့13ရာစုများအတွင်တည်ဆောက်ထားတဲ့ရှေးဟောင်းအဆောက်အအုံများဖြစ်တဲ့အတွက်နှစ်ကာလအဖြစ်တက်တန်း800ကျော်900နီးပါးကြာမြင့်ခဲ့ပြီးတဘာဝဘေးဒဏ်များကိုလည်းမကန်ခေတ်ကလေးကယနေ့ထက်ထိအောင်ကျင်းဖန်များစွာခံစားခဲ့ရတာကြောင့်မျက်မြင်ခံမှန်းမသိရှိနိုင်တဲ့အန္တရာယ်များရှိနိုင်ပါတယ်။အချို့ဖျားများမှာအပေါ်ကိုတက်ရောက်ဖို့လှေကားများဟာမတ်ဆောက်ခြင်းနဲ့ပြစ်စင်ရများရှိဆင်ခွင်များပျောက်ဆုံးနိုင်ခြင်းကြောင့်လည်းကောင်းအလဲမန်တိုင်းမပါဝင်ပဲအာယုံခံကျဲပြန့်တဲ့ဂူဖျားများမှာနှစ်ကာလကြာရှိလာတဲ့အပြင်လူဦးရေရာကနန်းနဲ့တက်ရောက်ပါကခံနိုင်ဝင်အားမမျှမှုကြောင့်ခိုင်ကန့်မှုအင်အားလျော့နေလာခြင်းပျို့စားမှုများဖြစ်လာနိုင်ခြင်းကြောင့်လည်းကောင်းဖျားများပေါ်ကိုတက်ရောက်ခြင်းကြောင့်2016ခုနှစ်နဲ့2018ခုနှစ်တို့မှာနိုင်ငံသားသားလိမ့်ကျမှုများ၄ကြိမ်ဖြစ်ပေါ်ခဲ့ပြီးတစ်ကြိမ်မှာအသက်ဆုံးရှုံးတဲ့အထိဖြစ်ပေါ်ခဲ့ခြင်းကြောင့်လည်းကောင်းဖြစ်တယ်လို့သိရပါတယ်။ဒါကြောင့်ပြည်ရင်းပြည်ပခေးသွားဧည့်သည်များအနေနဲ့ပုဂံဒေတာကိုလုံခြုံစိတ်ချဘေးကင်းစွာသွားရောက်လည်ပတ်နိုင်ရေးအတွက်သိရှိနိုင်ပါရန်အသိပေးအပ်ပါတယ်လို့ထုတ်ပြန်ချက်ထဲမှာပါရှိပါတယ်ရှင်။